ကြည့်ပြီးဆိုတာငါသိတယ်ဒါကြောင့်မို့လို့လဲစကားတွေကိုလေအမြဲတမ်းငါဆင်ကျင်ပြီးငါစကားပြောခဲ့တယ်ဘာဖြစ်လို့လဲဆိုတော့နလွတ်လိုကောင်စားမျိုးတွေမင်းအောင်လိုင်းရဲ့သားသမီးတွေကိုစောက်ယူဆိုင်လို့တော့မဟုတ်ဘူးတို့အမေသားသမီးတွေကိုဂယုဆိုင်လို့လေးစားသမှုနဲ့ငါအသက်ကြီးပေမဲ့ငါထင်တိုင်းမပြောဘူးထင်တိုင်းမဆဲဘူးHi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့15ရက်9လ2024ဒီညနေပိုင်းသတင်းတပုတ်အနေနဲ့ပေါ့နော်ဒီစစ်ကောင်စီတက်တရားပေါ့နော်ခိုင်မာစစ်ရှုံးပြီဆိုရင်ပေါ့နော်သူတို့ဘင်္ဂလားဒေ့ရှ်ကိုပြင်းနေကြထုံးစံပဲဖြစ်ပါရဲ့နော်အခုဆိုရင်တော့ဘင်္ဂလားဒေ့ရှ်ကလည်းသူတို့ကိုအဝင်မခံတော့ဘူးပေါ့နော်ဝင်လာတယ်ဆိုရင်လက်နက်ကောလူရောအစာဖြောက်ပြီးပေါ့ပေါ့နော်ဒါသူတို့ကိုပျောက်ရှင်းလိုက်တယ်ဆိုတဲ့သတင်းတွေပြန့်တယ်ပေါ့နော်အဲ့ဒီပေါ်မှာပျောင်ရင်းပြောထားတဲ့သတင်းရယ်နောက်ပြီးတော့ဇဝိုင်းပြောထားတဲ့သတင်းလေးကျွန်တော်ကြည့်အောင်ဖြစ်ပါရဲ့နော်အဲ့ဒီတော့ဒီနေ့မှလည်းသတင်းတပုတ်တက်လာတာဖြစ်တယ်ဒီ AA နဲ့စစ်ပွဲပြင်းထန်နေတဲ့အချိန်ပေါ့နော်စစ်ကောင်စီတပ်သားတွေကဒီဆက်လီနဲ့ထွက်ပြေးတယ်ပေါ့နော်ပြေးတဲ့အခါမှာဒီဘင်္ဂလားဒေ့ရှ်ကဒီနေချာဆောင်တပ်ဖွဲ့တွေရဲ့ဒီရေရင်နဲ့တွေ့ပြီးတော့ပေါ့နော်လက်လက်တွေတိမ်ပြီးတော့သူတို့ပြန်လဲခိုင်းနေဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့ဒီဗီဒီယိုဖိုင်လေးကိုဒီမှာ online မှာပြတ်နေတဲ့ခါပေါ့နော်ဒီဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်စစ်ကောင်စီတပ်သားတွေကဒီမှာအေကိုမနိုင်လို့ထွက်ပြေးတဲ့အချိန်မှာပေါ့နော်ဘင်္ဂလားဒေ့ရှ်ကနေချာဆောင်ကဖွဲ့တွေကသူတို့ကိုတားပြီးမှာပေါ့နော်လက်လက်တွေတိမ်ပြီးတော့လူပဲပြန်လွတ်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ပျောင်ကြီးကိုရန်လည်းဒီမှာပြောထားတယ်ပေါ့နော်ဒီဘင်္ဂလားဒေ့ရှ်ကသူတို့ဒီစစ်ကောင်စီရဲ့လူတွေထွက်ပြေးလာတယ်ဆိုရင်ပေါ့နော်တနက်ကောလူရောအရှင်မထားတော့ဘဲနဲ့ဟိုအစဖြောက်လိုက်တယ်ပေါ့နော်အဲ့လိုမျိုးသတင်းတွေအများကြီးထွက်နေတဲ့ဟာကိုဘယ်လောက်ထိကြွေကွဲဆိုတော့ပြောထားလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားကြည့်လာနော်ဟာမပြောချင်မဲ့ပြောရမယ့်အတိုင်းသားလေးရှိလာပြီကဲပြောတော့ပါခုဆိုရင်စီရေးချင်းနေနဲ့စပြောအောင်ပေါ့နော်ရခိုင်ပြည်နယ်မှာနေကြားဆောင်တက်တယ်တော်တော်များများဒုက္ခရောက်နေပါတယ်စာကဆိုလို့ရှိရင်ကျတို့ဘန်ကားရဲကိုနေကြဆောင်တက်တွေကစစ်ချင်းပေါ့ခွာစစ်စင်ဘန်ကားရဲကိုရောက်သွားတဲ့အတိုင်းသားတွေရှိတယ်အဲ့လိုချင်းတွေမျိုးဆိုလို့ရှိရင်အထက်ရာကြီးတွေကြောင့်နော်ရောက်ရှိသွားတဲ့တက်ဖွဲ့ဝင်တွေကိုလေရင်နဲ့ပွားပြီးခေါ်တယ်ခေါ်ပြီးတော့သူတို့ဌာနေတက်ကိုပြန်ပို့တယ်အခုဆိုလို့ရှိရင်ဘင်္ဂလားကလည်းအခုလိုမျိုးပေါ့နောက်ဆုတ်ခွာစစ်စင်လာတဲ့စစ်တီတွေတက်ဖွဲ့ဝင်တွေကိုလုံးဝလက်မခံတော့ဘူးလက်မခံတဲ့အပြင်ကိုဘလောက်ထိရုံမာလာပြီလဲဆိုလို့ရှိရင်ကြတိနေရတဲ့သတင်းတွေပေါ့အတီးပြုတ်လို့တော့မရသေးဘူးလို့ပြောရမှာပေါ့ဒါပေမဲ့တော်တော်ကြီးကိုအတီးပြုတ်လို့ရနိုင်တဲ့အတိုင်းအတာတစ်ခုရောက်လာတော့မှအခြေအနေတွေရှိတယ်အဲ့ဒါပါလဲဆိုရင်နောက်ဆုတ်လာတဲ့တပ်ဖွဲ့ဝင်တွေကိုအဲဘင်္ဂလားကသူတို့ကံကိုအကန့်မခံတော့ဘူးသူတို့ထဲကိုအဝင်မခံတော့ဘူးဝင်မခံတဲ့အပြင်ကိုဒီတပ်ဖွဲ့ဝင်တွေကိုလက်ပြန်ကြိုးတွေတုတ်ပြီးတော့အပြောက်ရှင်းပြစ်တာတွေရေထဲပြစ်ချတာတွေခြေထဲကလိုနေပြီဆိုတာကိုကျွန်တော်တို့ကြားသိနေရတယ်ဘင်္ဂလားဒီတအားကိုအဲဒီတရားမဝင်အလုပ်တွေလှုပ်လာတော့တွေ့ရတယ်အဲ့ဒီကြောမှာလည်းအေးအေးဒီလဲတခါလဲပေါ့နော်တောင်ညာနေတဲ့အတိုင်းသားလေးရှိတယ်အဲ့ဒီမှာရှိနေတဲ့တက်တွေကိုအေးအေးကဖြက်လန်းနေလမ်းနေဖြတ်ထားတာတွေ့ရတယ်အဲရေလန်းဆိုလို့ရှိရင်အေးအေးကဖြတ်တောက်ထားတယ်ကုန်းလန်းဆိုလို့ရှိရင်အေးအေးကလုံးဝဖြတ်တောက်ထားတဲ့အတိုင်းသားလေးကျွန်တော်တို့တွေ့ရှိနေရတယ်အဲထို့သူအဲ့ဒီမှာရှိနေတဲ့တက်ဖွဲ့ဝင်နေနေကြားဆောင်နေအကောင်လုံးကလည်းဘလိုတွေဖြစ်နေလဲဆိုတဲ့ခါကြတော့ဒီချင်းရမှာစည်ရေးချင်းရမှာမပြတ်သားမှုတွေကြောင်းလို့ပဲကျွန်တော်ပြောရမှာပြီးခဲ့တဲ့ဗီဒီယိုတစ်ခါမှာကျွန်တော်ပြောထားတယ်ညာရင်ညာတဲ့သူကဒီစစ်ပွဲမှာရှုံးမှာဖြစ်ပါတယ်တပုံဒီတပုံရဲ့အခုနောက်ဆုံးပေါ်တပုံထချင်းပေါ်ခက်ဆက်ဆက်ရုပ်မာဆုံးလမ်းဖြစ်တယ်ပြီးလို့ရှိရင်ပြည်သူလူထုအထင်အရတဲ့အတွက်ကြောင့်မို့လို့ဘယ်တပုံကမှအသုံးမပြုခဲ့တဲ့လမ်းကိုအခုဆိုလို့ရှိရင်အေးအေးကအသုံးပြုနေတာဖြစ်တယ်အဲ့တော့ဒီနေရာမှာညာရင်ညာတဲ့သူရှုံးမှာပဲတော်ညာတယ်ဆိုတဲ့စကားလုံးဝမချသေးဘူးနော်တို့မှလည်းပြစ်စရာမရှိတော့ဘူးတကယ်အခုဆိုရင်အဲဒီစစ်စခန်းတွေပေါ့စစ်စခန်းတွေပတ်ပတ်လည်မှာရွာတွေရှိပါတယ်အဲဒီရွာတွေရွာတွေရွာတွေအဲ့ဒီရွာတွေအကုန်လုံးကရွာသားစစ်စစ်တွေကစစ်ပေးဆောင်ကုန်ပြီးမရှိတော့ဘူးအဲ့ဒီရွာမှာအမြင့်ဆုံးအိမ်တွေရှိတတ်တယ်တိုက်အိမ်တွေရှိတယ်အဲ့တိုက်အိမ်တွေပေါ်ကနေပြီးတော့စစ်စခန်းတွေကိုတစ်ချိန်လုံးစနိုက်ပါတွေနဲ့အေးအေးကထောက်ထားတယ်တစ်ချိန်လုံးအမဲချွေချွေနေနေစင်နဲ့အမျှတပ်ဖွဲ့ဝင်များသည်တယောက်ပြီးတယောက်တယောက်ပြီးတယောက်တယောက်ပြီးတယောက်တတိလစ်တာနဲ့ပေးဆက်နေရတဲ့အတိုင်းသားတွေရှိတယ်။အဲ့တော့ဆိုလိုချင်တာကဒီနေရာမှာဘသူ့ကိုပြစ်တင်ရမလဲဆိုလို့ရှိရင်တပ်ဖွဲ့ဝင်တွေတတိမနေခဲ့ပါဘူး။အခုချိန်ထိဒုက္ခရောက်တယ်၊ရိတ်ခါတွေရိတ်ခါတွေခဲရန်တွေအဆက်ဆက်ရရနဲ့ခြွေတာပြီးတော့သဘုံအဝိုင်းခံနေရသည့်အတိုင်းအောင်တော့မှပဲ။ဘယ်ကူမှလည်းမပြေးဘူး။သဘုံစီမှာလည်းလက်နဲ့မချဘူး။ရွရွချွန်ချွန်အထက်ကပေးရတဲ့အမိန့်ကိုဥဆွေးဆံမြေအောင်ထမ်းဆောင်နေကြတယ်။ဒါပေမဲ့တပ်ဖွဲ့ဝင်တွေကပြောတယ်ဒီနေရာဒီနေရာတွေကနေလှမ်းပစ်နေတယ်။ဒါတွေကသဘုံရွာတွေဖြစ်နေပါပြီ။ရွာသားတွေဆိုတာမရှိတော့ပါဘူး။မရှိတော့တဲ့အတွက်ကြောင့်မို့လို့ဒီနေရာတွေကိုပြင်းရှင်းရှင်းပေးပါဆိုပြီးတော့ရေတက်တို့လေတက်တို့
เนาะอัถัจีวันรู้อัสสะยะยาอกุนี่ตองดอญาเลยเว้ยอืมอีเนี่ยริอกงลงโกบ้ามาปิชินบ้ามาอยู่อยู่ส่งเยชิไม่ชีเยตั่วจองรู้ดีเนี่ยริมาดียัวริเยอะเมนซงไอ้เนี่ยริเฉิงปิสไนเปอร์ริเนี่ยตะแฟวินิโกปิขัดเนี่ยตั่วจองมุโลตียောက်ปีตียောက်ตียောက်ปีตียောက်นี่สีเนี่ยเนี่ยอเมฉุยคันเนี่ยรู้สิทีพี่แกเนาะตัวโกไรပြောอ่ะเนาะတယောက်ပြီးတယောက်တယောက်ပြီးတနေ့စဉ်နဲ့เนาะအပအပေါ်အပတွေကတော့ဒါသူတို့ရဲ့ဒီစားကွင်တွေပဲရှာနေတော့เนาะလှုပ်လာကုန်မဟုတ်ဘူးဒီဖြစ်ဖြစ်နေလုံးပါပါနေပြီပြီးရင် drop bone လာကျဲလိုက်အဲ့လိုမျိုးတွေเนาะ drop bone ကျဲလိုက်ဆတ်ဆတ်ရရပေါ့အဲ့လိုမျိုးစစ်ရေးနေနေသူတို့ဆောင်ရွက်နေရတယ်လှုပ်နေတာတွေကဆိုလို့ရှိရင်တက်ဖွဲ့ဝင်နေရအခုဆိုရင်ပေးဆက်နေရတဲ့အတိုင်းဒါတွေကျွန်တော်တို့ကြုံနေရပါပြီဒါဘသူကြောင့်လဲထက်လူကြီးမင်းများရဲ့မပြတ်သားမှုဟာအဖြေဖြစ်သွားတယ်အဲကြောင့်မလို့အခုတက်ဖွဲ့ဝင်နေတာတဖြည်းဖြည်းဖြည်းနဲ့တအီအီတအီအီနဲ့တက်ဖွဲ့ဝင်တွေကပေးဆက်ပေးဆက်ပေးဆက်နေရဆိုလို့ရှိရင်အခုဆိုရင်တဖြည်းနဲ့အင်အားတွေတအားကိုနည်းလာတဲ့အတိုင်းဒါတွေရှိတယ်ဒီလိုခြေနေမျိုးမှာအသက်လူပြီးတော့သူတို့တွေရင်ဆိုင်နေရဆိုလိုချင်တာကဒီစစ်ပွဲကိုခင်ဗျားတို့ဘာလုပ်မှာလဲခင်ဗျားတို့ဒီစစ်ပွဲကိုအောင်တိုက်မှာလားမအောင်မဲနဲ့ဒီတိုင်းကြီးပဲထားမှာလားဒီတိုင်းကြီးထားမယ်ဆိုလို့ရှိရင်တော့သားသမီးချင်းကိုချင်းစာပါကိုဒီလူတွေကအနာဂတ်ပြောင်းနေတယ်။နောက်လဲပြန်လို့မရ။အနာဂတ်ကရှိအနာဂတ်ကရှိ ਉਹ မရှိတာနော်။အနာဂတ်ကိုမရှိဘဲနဲ့စစ်တိုက်နေရတာ။လို့လို့မရ။ဒီစစ်ပွဲလဲအနိုင်တိုက်မှန်မှန်မသိမအနိုင်မတိုက်မှန်မှန်မသိဘူး။ထိုးကြွေးထားခံရတဲ့အတိုင်းအတာမျိုးတွေရှိနေတယ်။နောက်ဆုံးပိတ်ခင်ဗျားတို့ကဘလောက်ထိတယ်ဆိုလို့ရှိရင်ဘင်္ဂလားဟောက်တောင်မှလက်မခံပါနဲ့လို့မရ။ခင်ဗျားတို့ကလည်းပြောထားလာတော့မသိဘူးနော်။ဘင်္ဂလားဒေ့ရှ်ကအခုဆိုလုံးဝလက်ဘင်္ဂလားဒေ့ရှ်ကိုဒီအဘတွေကပြောထားတာထင်တယ်နော်။ဟုတ်တယ်။အဲ့ကြောင်လက်မခံနေတာဟိုတခါလည်းအပြောက်ရှင်းတာနော်လက်နဲ့ကောသိလူရောတခါလည်းအပြောက်ရှင်းလိုက်တာအဘတွေလက်ချက်လည်းဖြစ်နေတယ်မခံတဲ့ပြင်ကိုတက်ဖွဲ့ဝင်တွေကအပြောက်ရှင်းဖြစ်တာတွေရှိတယ်အဲ့တော့ဒီတက်ဖွဲ့ဝင်တွေကပြေးပေါက်တစ်ခုပဲရှိတော့တပုံစီမှာဒူးထောက်ညံ့ခံညံ့ခံညံ့မခံလို့ရှိရင်ညံ့မခံလို့ရှိရင်တော့တပုံတက်ဖြတ်တာကိုခံဒါမှမဟုတ်ဘင်္ဂလားဒေ့ရှ်သွားရင်လည်းဘင်္ဂလားဒေ့ရှ်ကအခုဆိုရင်ဒါမျိုးတက်ဖြတ်နေရတယ်လုံနေတဲ့ခြေတော်မှာကျွန်တော်ကြားရူးစရာနေရာမရှိတော့ဖြစ်တဲ့ကြောင့်မလို့မပြတ်သားခြင်းဟာအဖြေဖြစ်သွားတယ်သားသမီးချင်းကိုချင်းစာပါဘဝချင်းကိုချင်းစာပါလို့ပဲကဲဒါတော့ပြောင်ရင်းရဲ့ဗီဒီယိုဖြစ်ပါရနော်အဲ့တော့ဘင်္ဂလားဒေ့ရှ်မှာစစ်ကောင်စီရဲ့တက်တွေပြေးလို့မရအောင်ပြေးရင်လည်းဟိုကအပြောက်ရှင်းပြီးမှလက်နက်တွေပါယူထားလိုက်တယ်ဆိုတော့ဒါတွေမဖြစ်ပါရနော်အဲ့တော့ဟိုကလည်းထမင်းကော်မကြွေးနိုင်တော့ထင်ပါရနော်အဲ့တော့ကျွန်တော်နောက်ထပ်ပါနော်ဇော်ဘုံရဲ့ဗီဒီယိုတစ်ချက်ကြည့်လာနော်ဒီတရားလေးကိုလှုပ်ပေးပါလို့ကျွန်တော်တို့အစိုးရအယူပြောခြင်းနေနောက်တစ်ခုကအောက်ချီအောက်ချီအဖွဲ့အစည်းတွေလက်စားနေတာတက်မတော်နာဆာကအစိုးရတိတ်ခါကြတယ်အဲ့ဒါတိတ်ခါကြတာတပိုင်းဒီတိတ်ခါကြနေတာကိုပြည်သူလူထုတွေကတိတ်ခါရှိမှမရှိတာဟောနော်ဟိုတက်မတော်ဝင်းရထောက်ခံနေတဲ့လူတွေရောအလုံးယုံကြည်မှုရအောင်လို့ကအခုဒီစစ်ပွဲကိုနော်ပြည်သူတွေအကြမ်းဆောင်နေထိုင်နေတဲ့ပြည်သူတွေအတွက်အကျွေးတောင်းလို့ပြန်ပြီးတော့တောင်းပေးပါဘောနော်အဲအဲ့ဒါလေးနောက်ပြောချင်တယ်တပုံဆိုတာကနော်ကျွန်တော်တို့အလွန်အကဲယုံကြည်လို့မရဘူးနော်သူသူဝါလည်းဝါအကန့်ကိုကန့်လည်းကိုကန့်တီယန်တန်ရတီယန်အေးရအေးအကန့်ဒါပေမဲ့လက်နဲ့ကင်ထားတဲ့လူမှန်သမျှကကျွန်တော်တို့ကဟိုပေါ်တော့အလွန်အကဲယုံလို့မရဘူးเนาะကျွန်တော်တို့အခုလက်ရှိဖြစ်သွားတဲ့30 20ကွန်စစ်စင်ကြီးတို့လောက်ခဲ့တဲ့စစ်စင်ကြီးอ่ะတို့ကြည့်တယ်ပြတို့လောက်ကိုင်းမှာတော့မှအကင်ဆိုင်တော့မှ30 20ကွန်ဆိုပမာမခန့်လို့လာတယ်ကျွန်တော်တို့နိုင်ငံရဲ့အချို့အချာအာဏာကိုထိပါလာတဲ့စစ်ပွဲကျူးကျော်စစ်ပွဲเนาะပြောင်းလို့မပြုတ်ပွဲဒို့အေးတိုင်းနာစီတို့ညီမျိုးမပြုတ်ပွဲဒို့အေးအချို့အချာအာဏာတည်တတ်ခိုင်မေးဒို့အေးเนาะအဲ့ဒီ၃ပါးလုံးထိပါလာတာเนาะအဲ့တော့ကျွန်တော်တို့ကတိုင်းပြည်နဲ့လူမျိုးကိုချစ်တဲ့ကျွန်တော်တို့ကြတော့ဟိုအသက်အန္တရာယ်ကိုဘေးဖယ်ထားပြီးတော့မှအားမလို့အားမရဖြစ်မိတာအားမလို့အားမရဖြစ်မိလို့ဒီစကားကြီးကျွန်တော်ပြောတာနော်အဓိကကတော့ဒီတိုင်းပြည်တို့ဒီနိုင်ငံတို့လက်ရှိ2020ဖေဖော်ဝါရီလတရက်နေ့ရအာဏာထိန်းပြီးတော့မှအခု14ရက်ခုနက2024ရက်ဒီဘဒုမာတာဝန်ရှိဆုံးလေဘာပဲပြောပြောနိုင်ငံတို့ထိန်းချုပ်ထားတဲ့တက်မတော်ကာကွယ်ဦးစီးချုပ်ဦးမင်းအောင်နိုင်မှာတာဝန်ရှိဆုံးပဲတေးကြတာပေါ့ဘာပြောခဲ့မှုလဲကျွန်တော်တို့ဟိုဟာမှာပေါ့နော်ဒီနိုင်ငံရေးအခင်းချင်းတွေနှီးလာတဲ့အချိန်မှာစိတ်ကောင်းချိန်ပြီးတော့ခွေးသားမရောင်းနဲ့တဲ့နော်အဲ့စိတ်ကောင်းချိန်ပြီးခွေးသားရောင်းနဲ့ဖြစ်စဉ်ဖြစ်ခဲ့လို့ကျွန်တော်တို့တိုင်းပြည်ဒီအခြေအနေမျိုးဖြစ်သွားတယ်နော်အဲ့ဒါကိုကျွန်တော်တို့ကကျွန်တော်အနေနဲ့တော့အမပါရင်ခွင့်လို့ပါပေါ့နော်တိုင်းပြည်နဲ့လူမျိုးကိုကျွန်တော်ကချစ်လို့ပြောတာလို့ကဲနော်ဒါကတော့ဇော်ပွဲရဲ့ဗီဒီယိုဖြစ်ပါနော်ကျွန်တော်ကတော့သူလေရှိအာရှိကြီးပါနော်ဘာမှမဟုတ်ဘူးအဲ့တော့အခုလောစင်မှာတော့ဒီအဖြစ်ဒီ MMDA ရဲ့လေးရဲ့အပြည့်ရတာကိုသူတို့ဘက်ကပဲစစ်နိုင်တာလို့ပေါ့နော်တော်တော်လေးကိုကြွေနေတာတွေ့ရတယ်ပေါ့နော်အဲ့တော့ဒါလည်းတကယ်လည်းရည်စရာလည်းကောင်းပါတယ်နော်အဲ့တော့18ရက်နေ့မှာတခခုအချိန်တွေထူတိုက်တယ်ဆိုရင်တော့တေချာပေါ့ပေါ့နော်ပြုံးနေမန်းလေးထီတော့ရောက်ဖို့တေချာတယ်ပေါ့နော်ဘာလို့ဆိုတော့ဒီစစ်စင်ကြီးကရှမ်းပန်းစစ်စင်ကြီးလို့အစကတည်းကပေးထားတဲ့ခါကြတော့လေအဲ့တော့အားလုံးကတော့လူပဲခတ်မှန်းတယ်ပေါ့နော်နောက်ပြီးတော့ဒီ CDM ဘိုးကြီးတွေခတ်မှန်းတဲ့ဟာဆိုရင်ဒီပြင်ဦးလင်ကိုတိုက်လို့နိုင်သွားပြီဆိုရင်ပေါ့နော်ဒီ
နန်းလေးရလိုလေးရောက်ကြတယ်ဆိုတော့သုံးဆက်ချက်တွေလည်းအများကြီးထွက်နေပါတယ်နော်အဲ့တော့ဒီ16ရက်နောက်ပိုင်းရဲ့သတင်းတွေတော်တော်လေးထူးခြားပါဘောနော်နောက်ပြီးတော့အားလုံးလည်းသိအတိုင်းပဲဒီဇူလိုင်လကတော်တော်ထူးခြားတဲ့လဖြစ်ပါတယ်နော်ဇူလိုင်လကုန်မှာထူးခြားတဲ့ဖြစ်စဉ်တွေအများကြီးဖြစ်မဲ့အားတွေရှိတယ်ဘောနော်ဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့အရာတွေအများကြီးဘောနော်အဲ့တော့ဒီဇူလိုင်လမှာပဲဒီသူတို့စစ်ကောင်စီအနေထားတွေကကြာရှုံးဖို့ဖြစ်နေတယ်ဆိုတော့သုံးဆက်ချက်တွေလည်းအများကြီးထွက်ပေါ်နေဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဆက်လက်ပြီးတော့ဘောနော်သတင်းလေးတွေကိုကျွန်တော်တို့အနေတိုင်းမှာကြည့်လိုက်အောင်ဘောနော်ဟုတ်ပြီဒီနှစ်ယောက်ကဒီနှစ်ယောက်ကိုပေါ့နော်ကျွန်တော် relation လုပ်တဲ့အခါမှာအားလုံးကတိတ်ပြီးအားမရဘူးပေါ့နော်အားမင်းပြောတာဒါအပေါ့တယ်ပေါ့နော်ဘီဘီပြောတာဒါအပေါ့တယ်ပေါ့နော်အဲဆဲရဆိုတာတိတ်မရှိဘူးနော်တိတ်မဆဲတယ်ပေါ့နော်ဆဲတာကျွန်တော်ရဲ့အားနေချက်ဖြစ်နေတာပေါ့နော်အဲ့တော့တို့နှစ်ယောက်ကိုကျွန်တော်မကိုယ်တိုင်မပြောတော့ဘူးအမအန်တီတယောက်ကိုခေါ်ယူမှာပဲဆဲခလိုက်တော့ပေါ့နော်ဒီကိုလို့ခွေးဝဲစားမင်းအောင်လိုက်ရပါနော်ငါတို့တစ်တော့အောက်ဖွင့်ထားတယ်ဆိုတာတို့အမေသားသမီးတွေအတွက်တီးတန့်ကိုနော်အဲ့ဒီဆဲချက်တာပြောတော့ခွေးမောင်းဖို့နော်นี่တို့ခွေးတွေကိုလက်ခံချီထားနဲ့ပြန်ပြီးတော့ပြောဖို့ဆိုဖို့မဟုတ်ဘူးနေတို့ခွေးတွေအတွက်ငါတစ်တော့အကောင့်မှာเนาะဖိဖို့အကောင့်မှာเนาะနေရာမရှိဘူးနေတို့လာစရာအကြောင်းကိုလည်းမရှိဘူးနေတို့လည်းငါဖိတ်မခေါ်ဘူးနေတို့အားဒီကိုအမေကိုလို့ဒီဟမ်ကြီးပြီဆိုတာငါသိတယ်ဒါကြောင့်မို့လို့လဲစကားတွေကိုလေအမြဲတမ်းငါဆင်ခြင်ပြီးတော့ငါစကားပြောခဲ့တယ်ဘာဖြစ်လို့လဲဆိုတော့နေတို့လိုကောင်စားမျိုးတွေမင်းအောင်လိုင်းရဲ့သားသမီးတွေကိုစောက်ယူဆိုင်လို့တော့မဟုတ်ဘူးတို့အမေသားသမီးတွေကိုဂယုဆိုင်လို့လေစားတမှုနဲ့ငါအသက်ကြီးပြီမဲ့ငါထင်တိုင်းမပြောဘူးထင်တိုင်းမဆဲဘူးငါပြောတော့မယ်ဆိုရင်လည်းငါအနှူးညွန်တောင်းမှန်ပြီးတော့မှငါပြောတာငါဆဲတာနော်ငါလို့လိုမျိုးအရင်လေအဆိုင်နေမဟုတ်ဘူးအပြင်နဲ့အမဲကိုလည်းငါတို့ကဖွဲ့ချတတ်တယ်ဖွဲ့ချတတ်လို့လည်းမန်ကန်တဲ့ဘက်ကနော်မန်ကန်တဲ့ဘက်ကနေပြီးတော့ငါတို့ကရက်တီတာထောက်ခံတာနော်ငါလို့ကြိုက်တယ်လို့ပေသူ့ကိုပဲထောက်ခံထောက်ခံနင့်ပထိုးတွေပဲထောက်ခံထောက်ခံဖေအရင်ကိုပဲထောက်ခံထောက်ခံငါတို့စောက်ကူမဆိုင်ဘူးနေတို့ကပြောလိုက်လို့ရှိရင်ငါတို့နဲ့အယောင်မတူရင်ငါတို့ရန်သူနေတို့တွေအဲ့ဒါနော်မဲမဲမြင်အကုန်လုံးကိုလိုက်ကင်နော်နေတို့ကရန်သူရဲ့မိတ်ဆွေရဲ့ဆိုတာနေတို့မှာခွဲခြားတာဆိုတာသုံးသက်ဖို့ဆိုတာနေတို့ကောင်းထဲမှာမရှိဘူးနေတို့ကောင်းထဲမှာချီးတွေကြောရှိတယ်နော်ခွေဝဲစားနေငါအောက်ထက်နေနေခက်မြန်မြန်နာနေထွက်သွားလိုက်နော်ခက်မြန်မြန်နာထွက်သွားလိုက်ငါတို့အမေသားသမီးတွေအတွက်ပဲငါထားတာငါအောက်ကနော်နေတို့ခွေသားတွေမပါဘူးခွေသားတွေခွေဝဲစားတွေခွေတောင်စားတွေမပါဘူးနော်ကိုယ်တောင်သာနှစ်ဆောင်စင်းနဲ့ပြည်သူလို့မပြောနဲ့ပသိငါ့ငါပြည်သူလို့မပြောအောင်နင့်အမေအဲ့နော်ကာဇော်ဝင်းကအများနဲ့စကားပြည်သူပြည်သူလို့ပြောနေတာပေါ့နော်ဟုတ်ပြီဒါကတော့အန်တီရဲ့ဒီဘောမနဲ့ကိုဆဲထားတဲ့ဗီဒီယိုဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်ဒီနေ့သတင်းလေးကတော့ဒီလောက်ပါပဲနော်ကာညနေပိုင်းကျမှနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်ညနေသတင်းပုဒ်မှာတော့ကျွန်တော်တို့ MMDA ကဘာကြောင့်ဒီလေးရဲ့အပြစ်ခက်ရက်တာလဲပေါ့နော်အဲ့ဒီအကျိုးဆက်တွေဘာရှိမလဲဆိုတော့တုံးတက်ထားတဲ့ဗီဒီယိုဖိုင်တွေပေါ့နော်ကျွန်တော်အခုလုပ်နေတော့ဖြစ်ပါတယ်ပြီးကျွန်တော်တင်ပေးပါမယ်နော်โอเคအစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ